ဖယားကျေးဇူးတော်ကြောင့်ကျွန်တော်ဟာဒီအိမ်လေးကိုဝယ်နိုင်ခဲ့ပါတယ်3 သိန်းနဲ့ဝယ်ခဲ့ပါတယ်3 သိန်းနဲ့ဝယ်ခဲ့တဲ့အိမ်လေးမှာသမီးလေးကပြောပါတယ်ကျွန်တော်ဒါဟာမီလီယံဟုံးမဟုတ်ပါဘူးဒါပေမဲ့ငါတို့လို့မီလီယံနာတယောက်အနေနဲ့နောက်တဲ့အိမ်ကိုပြောင်းတဲ့အခါမှာမီလီယံဟုံးမှာမီလီယံနာတွေနေတဲ့အတိုင်းဝိုင်းမှာငါတို့ပြောင်းပြီးတော့နေမယ်လို့အခုဒီအိမ်ကလေးမှာငါတို့မီလီယံနာလို့နေကြရအောင်အထဲမှာငါတို့ပြင်ဆင်နေထိုင်တာအစတတ်တရရနေကြမယ်လို့ဆိုတော့ကျွန်တော်သားသမီးတို့ train ခဲ့ပါတယ် train ခဲ့ပါတယ်အဲ့လို train ခဲ့ပြီးတော့မှကျွန်တော်ဒီအိမ်ထဲမှာဒါရုပ်လေးနော်ဘာရုပ်ဆက်မှမရှိတဲ့အိမ်လို့တော့မထင်အောင်နော်ကိုတောင်လို့ဘာလို့လဲဒါပေမဲ့အထဲမှာကျွန်တော်ဘယ်လိုနေလဲကြည့်လိုက်ပါဒါအဝင်ဝလေးဖြစ်ပါတယ်ရိုးလေးပါပဲအိမ်ကဒါအခန်းထဲဝင်လာတဲ့ဟာကျွန်တော်ရဲ့ living room ဖြစ်တယ်ရှိတဲ့ဟာလေးနဲ့ကျွန်တော်အကောင်းဆုံးစနစ်တကျဖြစ်အောင်ကျွန်တော်နေခိုင်းတယ်မိသားစုကိုဒါဆိုရင်ခဏလေးရက်မယ်ဒါဆိုရင်ခဏလေးအနောက်လေးပြန်သွားဟုတ်ပြီဒါဆိုရင်ဒါကအိမ်ပေါ်တက်သွားတဲ့ဟာကျွန်တော်လှေကားမလုပ်ဘူးဘာဖြစ်လို့ဆိုတော့ကျွန်တော်ပြန်ရောင်းတဲ့အခါမှာလှေကားကြိုက်တဲ့သူရှိမကြိုက်သူရှိတယ်ဒါပေမဲ့နည်းနည်းပတ်စံချမ်းသာတဲ့လူတွေရဲ့အတွေးခေါ်အဖြူတွေကလှေကားနဲ့တက်တာမကြိုက်ဘူးအဲ့လိုမျိုး open ဟာကိုကြိုက်တဲ့အတွက်ကြောင့်ကျွန်တော်ကidea ပေါ့ဗျာဒီချမ်းသာတဲ့ကောင်တွေဘယ်လိုကြိုက်လဲဆိုတော့နေပါရှောက်ကြည့်တာပေါ့ကျွန်တော်ဒီနေ့ဖွင့်ထားလိုက်တယ်ဖွင့်ထားကြအဲ့တိုင်းလေးရှိတယ်ဆက်သွားကျွန်တော်လေကားမလုပ်ဘူးကျွန်တော်ဟုတ်ပြီဒါဆိုရင်ဒါ dining room လေး dining room ဒါပေမဲ့တစ်ခါမိသားစုနဲ့စုပ်ရင်အဲ့ဒီလိုမျိုးနေရာမှာကျွန်တော်တို့စားတယ်တောင်းရုံတောင်းအမှမစားဘူးကျွန်တော်ကဒီ kitchen ဆိုရင်ဒီ kitchen ဒါနည်းနည်းကြွားပြစေဒါဆီယာမပလဲကိုယ်တိုင်တုတ်ထားတော့ဆေးတုတ်ထားတာ तू တုတ်တာ तू ကိုယ်တိုင်တုတ်ပြီးတော့မှလှုပ်ထားတာကျွန်တော်တို့အများစုစားတာဘယ်မှာစားလဲဆိုတော့သွားလေဆက်သွားဒီလိုမျိုးနေရာလေးမှာကျွန်တော်တို့ကကျွန်တော်မအားကြဘူးလေ breakfast စားတယ်ကျွန်တော်ထွက်သွားတယ်မိသားစုစုံရင်တော့ကျွန်တော်ခုနလို dining room မှာကျွန်တော်စားတယ်ကျွန်တော်အမြဲတမ်းအိမ်ဝင်ကျွန်တော် family room နဲ့ living room ရှိတဲ့နေရာအမြဲတမ်းဝယ်တယ် family room ဆိုတာက living room နဲ့မတူဘူး living room ဆိုတာဧည့်သည်အတွက် family room ဆိုတာမိသားစုအတူတကွထိုင်ပြီးတော့ TV ကြည့်တဲ့အခန်းကိုကျွန်တော်အမြဲတမ်းကြည့်ဒါကတော့ကျွန်တော် family room ဖြစ်သွားပြီငငယ်တွေကကျွန်တော်ယူပါအောင်ထားခဲ့တယ်ငါအိမ်ရလာခဲ့တည်ရှိတော့ငါအခန်းရှိတဲ့အိမ်တစ်ခုပဲမယူမိသားစုအခန်းရှိတဲ့နေရာမှာမိသားစုနဲ့အတူတကွ TV ကြည့်တော့ကျွန်တော်ခံယူချက်က living room ဆိုတာကဧည့်သည်နဲ့စကားပြောနေရမှာ TV ထိုင်ရင်ဒါကအဓိပ္ပာယ်မရှိဘူးဧည့်သည်တွေကိုထိုင်ခိုင်းထားပြီး TV ပဲထိုင်ကြည့်နေဆိုရင်ဘာအဓိပ္ပာယ်မှမရှိတဲ့အတွက်ကြောင့်ကျွန်တော်ဟာ living room ဆိုတာက living room ပဲ living room ဆိုတာစကားပြောဖို့ဖြစ်တယ်ဆိုတော့ဒါကတော့ကျွန်တော် family room ဒါ family room လေး family room မှာကျွန်တော်က piano လေးထားတယ်ဘာလို့ထားလဲ family နဲ့တခါလေထိုင်တဲ့အခါမှာ piano လေးတီးပြီးတော့မိသားစုနဲ့သချင်းဆိုမယ်ဒီလိုမျိုးကျွန်တော်ယူပါအောင်လေးထားတယ်ယူပါအောင်ထားတယ်ကျွန်တော်ဒီဟာလေးကိုကျွန်တော်ရအောင်ပုံဖော်တယ်ဆက်သွားပေးမအဲ့လိုမလုပ်တော့နဲ့လေနင်တို့ကလည်းအနောက်ပြန်ဆုပ်play လုပ်လိုက်တော့ဒါကတော့ design လေးတွေဖော်ထားတော့ဗျာဒါအိမ်အောက်ထပ်မှာရှိတဲ့ဟာလေးဒါကတော့ကျွန်တော်ရဲ့အခန်းပါဒါကျွန်တော်မယောင်းခင်နေခဲ့တဲ့အခန်းကျွန်တော်ကလားဘရင်လို့ဘာလို့နဲ့ပါဗျာအဲ့လိုပါဗျာဒါနိုင်ငံခြားမှာတို့တောင်းတရုံမသုံးဘူးကျွန်တော်အဲ့ဒီဥစ္စာကြီးတွေဗီဒီယိုအကြီးတွေနဲ့ကျွန်တော်ထည့်ပြီးတော့အဲ့ဒါတော့ကျွန်တော်ရဲ့သားတွေအိတ်တဲ့နေရာဖြစ်တယ်စနစ်တကျကျွန်တော်ထားခိုင်းတယ်ဗီဒီယိုဆိုဗီဒီယိုတတ်ရထားအပြင်မှာအင်ကြီးတွေဟိုတွဲလောင်းဒီတွဲလောင်းဟိုခြေစွပ်ဟိုပြစ်ဒီပြစ်ငါလုံးဝမကြိုက်ဘူးအဲ့နေရာမှာတီးတန့်ရှိရမယ်တတ်ရနေရမယ်ဒါကျွန်တော်ယုံကံဖြစ်တယ်ကျွန်တော်အမြဲတမ်းကျွန်တော်အိမ်မှာကျွန်တော်ယုံကံတတ်ထားတယ်ယုံကံရှိကိုရှိရမယ်ဆိုတော့တိုင်းရှိကိုရှိတယ်နည်းနည်းပါးပါလင့်တယ်လို့အားကစားလေးလဲပြလှုပ်လို့ရအောင်ဘိုင်မလုပ်ယုံကန်ထဲမှာပဲကျွန်တော်အားကစားအောင်ကျွန်တော်ထည့်ထားတယ်လင့်လို့ပဲပြင်းလာရင်ထားပြီးတော့လှုပ်တယ်နှစ်ချက်သုံးချက်ပြီးရင်ပြန်တော့အလုပ်လုပ်တယ်ခဏလေးအနောက်ကိုပြန်သွားလိုက်အနောက်ကိုပြန်သွားပေးဟုတ်ကဲ့အဓိကအိမ်ကရောင်းတဲ့နေရာမှာအဓိကအိမ်ရောင်းဝယ်တဲ့ကိစ္စပြောတာတော့မဟုတ်ကျန်းသာတင်အိမ်ရောင်းဝယ်တဲ့ကိစ္စတင်တော့ဖြစ်သွားမယ်အဲ့လိုမဟုတ်နိုင်ငံခြားမှာအိမ်ရောင်းရင်အဓိကဘယ်မှာအရေးကြီးဆုံးလဲဆိုတော့အိမ်သာနဲ့မိဖို့ကြောင့်အရန်တတယ်အိမ်သာအရန်တတယ်အဲ့ဒါဆိုရင်လူတစ်ယောက်ရဲ့ဒီအိမ်မှာနေထိုင်ခဲ့တဲ့ living standard ကအမှရှိတယ်ဆိုတော့ living room ကတော့အရန်လှနေပြီးတော့အိမ်သာလည်းဝင်တော့ဆိုပြန်ထွက်လာရရင်ဒီအိမ်ဟာမတန်ရှင်းဘူးဆိုတော့ပုံဖော်သွားတယ်ခင်ဗျာဟုတ်ပြီဘယ်မှာတော့ပုံဖော်ပြန်လဲဆိုတော့မိဖို့ကြောင့်သွားကြည့်တဲ့အခါမှာမိဖို့ကြောင့်မှာစီတွေတဝင်းဝင်းနဲ့ဟိုဒီလိုစင့်ထဲမှာဘေးစင်တို့စင့်တို့ထဲမှာဟိုထမင်းလုံးတစ်လုံးရှိတာကြောင့်မကြိုက်ဒါကျောင်းသားတွေလည်းအများတန်းပြောတယ်ကျောင်းသားတွေ
ဆရာဒေးဗစ်လာကျောင်းမှာသမင်းလုံးတစ်လုံးမမြင်ချင်ဘူးအကုန်ရှင်းအဲ့တော့တစ်ခါလေတွေ့ရင်ဆရာဒေးဗစ်လာကျောင်းထဲမှာဝင်တာနဲ့ဒီစပီကာမလို့စပီကာမလို့ကျောင်းထဲဝင်သွားတယ်ဒီသမင်းလုံးတစ်လုံးတွေ့ပြီဆိုတော့စပီကာမလို့ပဲနဲ့တကြောင်လုံးကျောင်းဆရာဒေးဗစ်လာအော်တတ်တယ်ဘာဖြစ်လို့လဲဆိုတော့သူတို့ train တဲ့နေရာမှာဒါလေးကသမင်းလုံးတစ်လုံးပဲမဟုတ်ဘူးအဲ့ဒါမဟုတ်ဘူးအဲ့ဒါအတွေးခေါ်လို့မရှိရဘူးအမြဲတမ်းတတ်နေရမယ်ဘယ်အကောင်ဘလောင်မှအိမ်ထဲကိုမခေါ်ချင်းအမြဲတမ်းတတ်အောင်ထားရမယ်ဆိုတော့အိမ်တစ်ခုရဲ့တန်ရှင်းချက်ဘယ်မှာသွားလဲဆိုတော့မိဖို့ကြောင့်နဲ့အိမ်သားဒါကြောင့်ဂျပန်ကဘာဖြစ်လို့အောင်မြင်လဲလို့ပြောရင်ねဂျပန်နေရဲ့အဓိကလုပ်တဲ့အရာတစ်ခုရှိတယ်နေ့အတိုင်းမလုပ်မဖြစ်လုပ်တဲ့အရာအိမ်သားစေးတာမစ္စတာဟွန်ဒါဆိုတဲ့ဟွန်ဒါကားရဲ့တထေးရဒီနေ့အထိသူ့အိမ်သားကိုသူစေးတယ်အောင်မြင်တော့သူဆိုတာတဲ့အညစ်ပတ်ဆုံးနေရာကိုအတန့်ရှင်းဆုံးထားနိုင်တဲ့သူတွေအမြဲတမ်းအောင်မြင်နေတဲ့။စားကြအညစ်ပတ်ဆုံးပဲနေရလဲအိမ်သားအဲ့ဒီအညစ်ပတ်ဆုံးကသူများထိုင်လို့နိုင်နဲ့ချီထိုင်လဲပဲအမြဲတမ်းမထိုင်လို့လေကောင်းနေထုံး။ဒါပေမဲ့ဘလောက်ကြာထိုင်အဲ့ဒီနေရာကသူ့အတွက်လုံးဝတန့်ရှင်းတဲ့နေရာဖြစ်နေပြီဆိုရင်အဲ့ဒါကလူတစ်ယောက်ရဲ့စိတ်ဓာတ်ကိုပြနေတာတဲ့။အဲ့ဒါညစ်ပတ်တဲ့နေရာမှာညစ်ပတ်တဲ့နေရာကိုအတန့်ရှင်းဆုံးထားနိုင်မှလူကတိုးတက်မှာတဲ့။မစ္စတာဟွန်ဒါရဲ့ဟွန်ဒါကားတထေးပါဗျာမစ္စတာဟွန်ဒါအဲ့တိုင်းပြောတယ်။ဆိုမကြည့်ဆက်သွားလိုက်ကျွန်တော်အိမ်လေးကိုကျွန်တော်အဲ့တိုင်းလေးကျွန်တော်လှုပ်တယ်ကျွန်တော်ရေချိုးကန်းလေးကျွန်တော်တတ်ရက်ကျွန်တော်ထားတယ်မှန်နေမီးတွေကျွန်တော်တတ်ရက်ထားတယ်အိမ်မီးဘိုကြောင်နဲ့ဝင်သွားတယ်အိမ်သားထဲဝင်သွားတယ်သူတန့်ရှင်းနေမှာဒါကြောင့်ကျွန်တော်မီးဘိုကြောင်ကျွန်တော်အဖြူပဲလှုပ်ခိုင်းတယ်အဖြူကညစ်ပတ်တယ်နော်အဖြူဆိုညစ်ပတ်ရမယ်ဘာလို့လဲအဲ့ဒီကျမှပေါ်ပါလေအမားပေါ်မှပဲကျွန်တော်တန့်ရှင်းဖို့လုပ်လို့ရမယ်ဒါအိမ်နောက်ဖွေးလေးမှာဘက်ကစကားထိုင်ပြောလို့ရမယ်ထမင်းစားခြင်းစားလို့ရမယ်ဒါပန်းလေးတွေတော့ဆရာမပလဲသူရှောက်စိုက်ထားတယ်အဲ့လိုအဲ့တော့ဒါအိမ်နောက်ဖွေးလေးမှာခါလေးကျွန်တော်သားတွေနဲ့ဘောလုံးကန်နေဘာညာရှောက်စားရနေဖြစ်တယ်ဆိုတော့ဒါလေးကိုကျွန်တော်3သိန်းနဲ့ဝယ်ခဲ့ပြီမယ်ကျွန်တော်ပြန်ရောင်းတဲ့အခါမှာမီလီယံအထက်မှာကျွန်တော်ရောင်းရတယ်ဘာဖြစ်လို့လဲဆိုတော့လာကြည့်ရင်တော့အပြင်မှာမကြိုက်ဘူးဒါပေမဲ့အထဲဝင်သွားတဲ့အခါမှာဒီဓာတ်ပုံထက်ပိုလှတယ်အထဲမှာဒါဗီဒီယိုမို့လို့အထဲမှာပို့တော့တိုက်ရက်ပြီးတော့မှခန်းနာပြီးတော့မှကျွန်တော်က quality ကိုတေးချာကျွန်တော်တေးချာလုပ်တဲ့အခါမှာပေးဝယ်တဲ့သူက8သိန်းကနေလာပေးတယ်မရောင်းဘူးလို့9သိန်းမရောင်းဘူးတသန်းမရောင်းဘူးတသန်းကြော်ပြီးရောင်းပြီးဆိုတော့ကျွန်တော်ချလိုက်ပြီးတော့မှအဲ့ဒီတသန်းကြော်နဲ့ကျွန်တော်ရောင်းပြီးတော့ကျွန်တော်ဘယ်သွားလဲဆိုတော့ကျွန်တော်ကအဲ့ဒီမီလီယံနာတွေအများဆုံးနေတတ်တဲ့နေရာမှာကျွန်တော်သွားနေတယ်အဲ့သွားနေတဲ့အခါမှာလည်းပဲကျွန်တော်ဖះကိုဆူတောင်းပြီးဖះသခင်ကျွန်တော်ဒီရက်ကွက်မှာနေခဲ့တော့ကျွန်တော်တိုယိုတာလေးနဲ့နေခဲ့တယ်အခုမီလီယံနာတွေနေတဲ့ရက်ကွက်ကျွန်တော်ပြောင်းပြီဆိုတော့ကားပြောင်းမှရမယ်နော်ကျွဲဝချင်းနဲ့ပြပြီးသားဖះတင်းရဲ့စိတ်ဓာတ်ကိုမြင့်တင်ရမယ်။အော်ဒါတော့ရှိတယ်လို့ပဲမဟုတ်ကြွားဝါရှင်တာမဟုတ်ဘူး။ level တက်လာမယ်။လူကလေကိုယ်သုံးဆောင်တဲ့ပုံမှာမူတည်ပြီးတော့ကိုယ့်ရဲ့စိတ်ဓာတ်လည်းပြောင်းတယ်။ဆိုတော့ကျွန်တော်တို့အမြဲတမ်းစိတ်ဓာတ်ကိုအမြဲတမ်းကျွန်တော်တင်ထားတယ်။အဲ့တိုင်းဖះလည်းတဖြည်းဖြည်းလှုပ်လာတယ်။ဓာတ်ပုံတော့မရှိတော့ဘူးထင်တယ်အခုနေတဲ့အိမ်လေးကိုရိုက်ထားတာတော့ကျွန်တော်သားတော့ရိုက်ထားတယ်ဒါပေမဲ့မရှိတော့ဘူးရှိလားမရှိလားမသိနောက်မှပဲကျွန်တော်တို့ချိန်ရှိမှပြောင်းဆိုတော့ဖះမဆချင်းကြောင့်ဒီကျွန်တော်သားမှရှိနေမယ်ရှိလည်းပြလိုက်ပေါ့နော်ဆိုတော့အဲ့ဒီအခုကျွန်တော်တို့နေတယ်လို့ပြောပေမဲ့ကျွန်တော်ချင်းမိုင်မှာပဲရှိနေတာပေါ့နော်အမေဆရာမပလဲရတော့အဲ့ဒီအိမ်ယူလူကြည့်ရှုနေတယ်ဆိုမီလီယံဟုံးမှာဘုရားခင်ပြင်ဆင်ပေးခဲ့တယ်ဒီကနေကျွန်တော်ဒီအိမ်လေးရောင်းလိုက်တယ်ကျွန်တော်ပြန်ဝယ်တယ်1.2 million နဲ့ကျွန်တော်ပြန်ဝယ်တယ်အခု1.2 million က2 million ကျော်သွားပြီကျွန်တော်နေတဲ့ရဆိုတော့ကျေးဇူးတော်တတ်ကြောင်ဘာဖြစ်လာလဲဆိုမီလီယံနာတွေနေတဲ့နေရာမှာမီလီယံနာနေရတဲ့ခွင့်ဘုရားပြင်ဆင်ပေးလာတယ်ဒါဆိုရင်စကြည့်ဘာနဲ့သွားတာလဲစိတ်ဓာတ်ဒီအတွေးခေါ်နဲ့သွားတာယုံကြည်တယ်ဘုရားပေးပြီးသားပြောဘုရားပေးပြီးသားဒါဆိုမှကြည့် oh Lord bless me ဘုရားခင်ကျွန်တော်ကောင်းချီးပေးပါမှားတယ်အဲ့စကားဘုရားကောင်းချီးပေးပြီးသားဘယ်တော့ပေးတာလဲတဲ့ဘယ်တော့ပေးပြီးသားလဲအားလုံးလိုက်ဆိုရအောင်မိမိသားတော်ရင်းကိုမနှမျောပဲငါတို့ရှိသမျှအဖို့အလို့ငါစွန့်တော်မူသောသူသည်သားတော်နှင့်တကွခတ်သိမ်းသောຢာတို့ကိုငါတို့အားမပေးပဲအဘယ်သို့နေတော်မူမည်နည်းသားတော်ရင်းကိုတော့မနှမျောပဲပေးထားတဲ့ဖရားတဲ့သားတော်နှင့်တကွဘာဖြစ်လဲခတ်သိမ်းသောအရာကိုငါတို့အားပြန်ပြောခတ်သိမ်းသောຢာမပေးပဲအဘယ်သို့နေတော်မူမည်နည်းတချို့တော့လာခတ်သိမ်းသောຢာလားဆိုခတ်သိမ်းသောအရာကိုအခုကျွန်တော်ပြောတဲ့တစ်ခုချင်းစီတိုင်းကျွန်တော်ပြောပြမယ်နော်ကျွန်တော်ကနေဒါကိုရောက်သွားတဲ့အချိန်တုန်းကကျွန်တော်ဇနီးတယ်နဲ့ကျွန်တော်ကနေဒါကိုရောက်သွားတဲ့အချိန်ကဘယ်လိုရောက်သွားတယ်ထင်လို့လဲခင်ဗျအိတ်လေးတစ်လုံးအဲ့ဒီအိတ်တစ်လုံးကလည်းကျွန်တော်အမေကဘယ်ခေတ်တုန်းကအိတ်လည်းမသိဘူး
ဟိုအဖကြီးတယ်လို့မျိုးနဲ့ပိတ်ရတဲ့ဟာလေကလစ်ဆိုထိုးထည့်လိုက်တဲ့ဟာလေအဲ့ဒီဟာနဲ့သွားတာဒါမဲ့လေရင်ကွင်းရောက်တော့အိတ်တွေတဲတဲ့နေရာမှာကြည့်တော့အိတ်ကဇစ်ကွဲပြီးတော့ဆီယာမပလဲရလဲကရင်ပြီးငရုတ်စုံနဲ့ငရုတ်ကြပွေထဲလာတယ်အဲ့ဒါမေးချင်တယ်အဲ့ငရုတ်ကြပွေကဘာလို့ထဲလာလဲငရုတ်စုံနဲ့ငရုတ်ကြပွေတကယ်ကြီးယူလာနော်အဲ့တော့နော်ရှားပါမို့လို့သူများမှာလို့မှားရလဲကြည့်သူများမှာဆိုတူတဲလာအဲ့ဒီဟာကြီးကပွင့်ထွက်သွားရောအင်မတန်တမိုးရှိတဲ့အင်ဂျီတွေလည်းထွက်လာကျွန်တော်လုံးဝလူအများကြီးရှိတဲ့အချိန်တော့ကိုအိမ်မဟုတ်တယ်လို့ပဲကျွန်တော်ကြည့်နေဘာပြီးတပတ်အဲ့ကောင်လည်းဒိုးနာလားကြည့်အားလုံးလက်မှာကျွန်တော်သွားယူပြီးထိုးတယ်ဇနီးမောင်လည်းတော့စကားများနင်ဘာလို့ရှောက်ယူလာလဲမသိငါတော့ဒီလိုဘဝနဲ့ကျွန်တော်တို့ကဒီလိုအိတ်ကလေးဆွဲလာခဲ့တဲ့ဘဝကနေတဖြည်းဖြည်းနဲ့ဖျားမြင့်တင်တာအရေးကြီးတဲ့တစ်ချက်ပဲရှိတယ်ငါတရက်ပြီးတရက်ငါတိုးတက်နေရမယ်တရက်ပြီးတရက်ငါတိုးတက်နေရမယ်တရက်ပြီးတရက်ငါတာရွေးငါရဲ့ရောက်မယ်ပန်းနိုင်ကိုရောက်လာရမယ်ငါအခန်းတစ်လေးထဲမှာကိုယ်ပိုင်ကျွန်တော်ဘဝမှာလူပြိုတုံးပါဗျာကိုယ်ပိုင်ခန်းဆိုတာတလုံးမရှိခဲ့ဘူးဒါပေမဲ့ငါသားသမီးတွေကိုငါကိုယ်ပိုင်ခန်းနဲ့ငါရှယ်ထားမယ်ဒီနေ့ဖြစ်ရတဲ့ခုဘုရားကုံပြင်ဆင်ပေးတယ်အခုကျတော့အရန်ထူးဆန်းသွားတာကျွန်တော်တို့အိမ်မှာအခုအခန်းက8ခန်းရှိတယ်အိတ်ခန်း8ခန်းနေမဲ့လူမရှိဘူးဆရာမပလဲအပေါ်ထအောက်ထတညတစ်ခါသွားအိတ်လိုက်ကြပေါ့အဲ့လိုမျိုးသွားအဲ့လိုသွားလာတော့မသိဘူး I don't know ခါလေသွားတယ်ပြန်လာတယ်သူလဲဒီချင်းမိုင်လာလဲဟိုမှာသွားလိုက်ဟိုမှာပြန်ကြည့်ပြီးတော့မှကျွန်တော်ဆုံးဖြတ်ပြန်တယ်ငါနိုင်ငံတိုင်းဖျားပို့ဆောင်နေပြီနိုင်ငံရောက်တဲ့နိုင်ငံတိုင်းမှာငါငှားမနေဘူးငါဝင်နေမယ်အဲ့လိုဆုံးဖြတ်လိုက်ပြန်တော့လေဝင်နိုင်ပြန်ကိုဘာနဲ့ဆိုင်တာလဲဆုံးဖြတ်ချက်ဝယ်မယ်လို့ပြောတဲ့အချိန်တော့ပတ်စံရှိလားမရှိဘူးဝယ်မယ်လို့ပြောတဲ့အချိန်တုန်းကပတ်စံမရှိဘူးဒါပေမဲ့ဝယ်မယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာကွာတယ်ဝယ်မယ်လို့ပြောတဲ့အချိန်မှာပတ်စံမရှိဘူးဝယ်တော့မယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာပတ်စံရှိလာတယ်ဆရာရဲ့ဒါဆရာတို့ချိန်နေတော့ပြောနိုင်မှာပေါ့ဆရာရဲ့noတဖြည်းဖြည်းနဲ့တော့တက်ရတယ်လိုက်ဆွေအောင် step by step တဆင့်ပြီးတဆင့်တော့တက်လာရတယ်ညီကောင်မောင်မတော်တဆင့်ပြီးတဆင့်ပြီးတဆင့်တက်တယ်ဆိုတော့ကျွန်တော်တက်တာမှာအဓိကအရေးကြီးတဲ့အရာဘာလို့ပြောလာတဲ့အခါမှာကျွန်တော်တို့ရဲ့အတွေးခေါ်ကိုကျွန်တော်မပြင်မချင်းကျွန်တော်မအောင်မြင်ဘူးပဲတော့မှအများနဲ့ရှုံးနေမှာပဲငါရှုံးနေပြီလို့ခံယူထားရင်သင်အများနဲ့ရှုံးနေမှာပဲသင်အများနဲ့ရှုံးနေပြီလို့ခံယူရင်ရှုံးနေမှာပဲကျွန်တော်တမိုင်းမှာပြန်ကြည့်မယ်ဆိုရင် Scotland နိုင်ငံရဲ့ဘရင်တမိုင်းဝင်ဘရင်တယောက်ဖြစ်ခဲ့တဲ့ King Bruce ဆိုတဲ့သူ့ရဲ့တမိုင်းအကြောင်းလေ့လာရင်ကျွန်တော်အယားမဲ့အင်အားဖြစ်တယ်ကျွန်တော်စိတ်အားဖြစ်တယ် King Bruce ဆိုတဲ့ Scotland နိုင်ငံဘရင်ကြီးဟာစစ်ရှုံးတော့ကြောင့်သူ့ရဲ့မူတော်မတ်တော်တွေသူ့ရဲ့ဗိုလ်ချုပ်တွေလည်းအကုန်သေးကုန်ပြီဖြစ်တော့ကြောင့်သူ့ကွယ်ကိုင်းနဲ့အသက်ပေးနေဘရင်သွားတော့ဆိုတော့ဘရင်ကိုအသက်ကဲ့ရင်းနဲ့တို့အကုန်သေသွားကြတယ်ဘရင်ကလွတ်မြောက်ပြီးတော့လှိုင်းကူတစ်ခုတည်းရောက်သွားတဲ့အချိန်မှာသူထိုင်ချလိုက်ပြောသူဘာပြောလဲဆိုတော့ငါရှစ်ရှုံးသွားပြီငါမှဘယ်သူမှလည်းမရှိတော့ငါနားမှာဆိုတော့ဘရင်ဖြစ်ပြီးတော့မှသူ့အောက်မှာဘယ်သူမှမရှိတော့ဘရင်လို့ခေါ်လို့မရတော့ဘူးလေဆိုတော့ငါတတ်တယ်ဖို့ပဲရှိတော့တယ်ဆိုတော့ဓာတ်ကိုဆွဲထုတ်ပြီးတော့မှသူ့ရဲ့သူ့ကိုသူအဆုံးစီရင်တော့မဲ့အချိန်မှာလှုပ်ရှားတာတခုတွေ့တော့ကြည့်လိုက်တော့ပင့်ကူလေးဖြစ်နေတယ်ပင့်ကူလေးကအဲ့ဒီပေါ်ကနေအပေါ်ကနေပြီးတော့မှပြုတ်ကျလာတယ်ဒါပေမဲ့ तू စ조사ပြီးတော့ရအောင်ပြန်တတ်တယ် तू အမြင်လေးနဲ့ပြုတ်ကျလာတယ်ရအောင်ပြန်တတ်တယ်ပြုတ်ကျလာတယ်ရအောင်ပြန်တတ်တယ်ပြုတ်ကျလာတယ်ရအောင်ပြန်တတ်တယ်အချိန်ပေါင်းမရင်မတွက်နိုင်ဘူးဒါပေမဲ့အဲ့ဒီပင့်ကူလေးဟာအရှုံးမပေးဘူးနောက်ဆုံးတော့ရအောင်ပြန်တတ်သွားတယ်တခါတလေမှလေတင်းဘဝမှာအဆုံးရှုံးဆုံးအချိန်ဖြစ်ပြီဆိုရင်ဘဝကိုအရှုံးပေးဖို့မစင်စားနဲ့တင်ယူဖို့စဉ်းစားမရမှာဆိုလို့ပြန်ပြောမယ်ဒါအရေးကြီးတဲ့အချက်ဘဝမှာတင်လုံးဝအဖြေမရှိတော့ဘူးအနာဂတ်ပျောက်သွားပြီလမ်းမရှိတော့ဘူးတေတာပဲကောင်းပါတယ်ဆိုတဲ့အခြေအနေတင်ရောက်ပြီဆိုရင်တေချာမှနားထောင်နော်ဘာမှလုပ်ဖို့မစဉ်းစားနဲ့တင်ဖို့စဉ်းစား
အဲ့ဒီအချိန်ကငါဘာလှုပ်ရမှမသိတော့ပါဘူးဆိုတဲ့အချိန်ကသင်ယူရမယ့်အချိန်ပဲအဲ့တော့တေချာမှတ်ထားနော်လူတွေတော်တော်များလေလှုပ်ရှားမရှိတော့ဘာဖြစ်သွားလဲလူကတေချင်တယ်မဟုတ်လားစိတ်တက်ကြလာတယ်တေလိုက်တာပဲကောင်းမှာ no လှုပ်ရှားလုံးဝမရှိတော့တဲ့အချိန်ကသင်ရမယ့်အချိန်သင်ဘဝအတွက်သင်ယူရမယ့်အချိန်ကျောင်းမှာသင်ယူဖို့အချိန်မရှိပါဘူးသင်ဘဝမှာသင်ယူကြတယ်အများကြီးပတ်လည်းမှာသင်ယူကြတယ်အများကြီးပဲဒါအောင်ကျွန်တော်ရဲ့ leadership training မှာကျွန်တော်အများအားပြောတယ် stop learning stop leading stop learning stop leading ခေါင်းဆောင်တယောက်ဖြစ်ခြင်းရင်အများအားသင်ယူမှုကိုရပ်သွားလို့မရဘူးသူကိုယ်တိုင်သင်ယူနေရတဲ့ခေါင်းဆောင်တယောက်ကသင်ပေးနေတာခေါင်းဆောင်မဟုတ်အများအားသင်ယူနေတာခေါင်းဆောင်